နောက်အိယာပေါ်မှာနာကျင်တရားနှိမ့်ဆက်လို့ဆင်းရဲနေကြတဲ့ပုဂ္ဂိုလ်တွေအတွက်လည်းပဲအခုဦးချင်းပြောမဲ့ဒီတင်ညာ12ပါးဟာနားထောင်တာနဲ့ကိုပဲယောဂဝေဒနာကိုတတ်တာစေတဲ့စိတ်ထဲမှာကောင်းမှုကိုဖြစ်ထွန်းစေတဲ့စကားတွေဖြစ်မယ်ပေါ့မြတ်စွာဘုရားလက်ထက်ကဂိရိမာနန္ဒာဆိုတဲ့ယဟန်မကျမ်းမာဖြစ်တော့ရှင်အနန္ဒာကတနာလုံးလို့မြတ်စွာဘုရားကိုသွားလျှောက်တယ်မြတ်စွာဘုရားကြွပေးပါဖေဟာဆိုတော့မြတ်စွာဘုရားအနန္ဒာတဲ့အဲ့ဒီဂိရိမာနန္ဒာယဟန်ကိုအခုငါပြောမဲ့တင်ညာ10မျိုးကိုမင်းဟောမယ်ဆိုလို့ရှိရင်မင်းသူ့ကိုသွားပြောမယ်ဆိုရင်သူအဲ့ဒီတင်ညာ10မျိုးကိုလည်းနားထောင်ပြီးတာနဲ့သူ့ရဲ့ယောဂဝေဒနာတွေပျောက်သွားလိမ့်မယ်တဲ့အာမခံချက်နဲ့တော့မြတ်စွာဘုရားဟောတာနော်တင်ညာဘယ်နှမျိုးတော့10မျိုးအဲ့ဒါရှင်အနန္ဒာကညံထက်တဲ့ပုဂ္ဂိုလ်ဆိုတော့မြတ်စွာဘုရားရှိတခဏချင်းပဲအဲ့ဒီတင်ညာ10မျိုးကိုသင်ယူပြီးတော့အဲ့ဒီဂိရိမာနန္ဒာယဟန်တွေကိုသွားပြီးတော့ဟောတာအဲ့ဒါလည်းနားပြီးတော့အဲ့ဒါယောဂတကယ်ပျောက်သွားတယ်အဲ့ဒီတင်ညာ10မျိုးကိုမှတ်မယ်နော်နာယူယုံမျှဖြင့်ယောဂဝေဒနာကိုတတ်တာပျောက်ကင်းရစေတဲ့အစွမ်းထက်တဲ့သဘာဝတရားလို့ယုံကြည်မှုနဲ့လည်းပဲဘုံဘုံတို့နာယူရမယ်ပေါ့ဟုတ်လားတင်ညာ10မျိုးကဘာတွေလဲဆိုတော့အနိစ္စတင်ညာအနတ္တတင်ညာအတုပတင်ညာအာဒီနဝတင်ညာပဟာနတင်ညာဝိရာဂတင်ညာនិရောဓတင်ညာသဗ္ဗလောကိအနာပိတတတင်ညာသဗ္ဗသင်္ခါရေတုအနိစ္စတင်ညာအာနာပါနတတိတင်ညာ10မျိုးနည်းနည်းစီရှင်းပြမယ်နော်အိဋ္ဌတင်ညာဆိုတာမတည်မြဲမှုကိုအမှတ်ရတာအိဋ္ဌဆိုတာမမြဲတာတင်ညာဆိုတာအမှတ်ရတာနော်အဲ့ဒါမြတ်စွာဘုရားဘယ်လိုရှင်းပြတော့ဆိုတော့ဒီခန္ဓာ၅ပါးအစုဝေးကြီး၅ခုရဲ့ဖြစ်ပေါ်လာပြီးတဲ့နောက်တောက်လျှောက်ပျောက်ကွယ်တဲ့သဘောနောက်ထပ်အကြောင်းရှိလို့ထပ်ပြီးတော့အသစ်ဖြစ်တယ်ပျောက်ကွယ်သွားတယ်ပြောနေတာကနှီးတယ်ဖြစ်စဉ်ကဒလဇက်အသစ်ဒလဇက်ဖြစ်ပြီးတော့ဖြစ်တိုင်းပျောက်ကွယ်သွားတယ်အဲ့ဒီမတည်မြဲမှုကိုမြင်တယ်ဒါအိဋ္ဌတင်ညာပဲတဲ့နော်ဒီလောက်ပဲပုံပုံပြောနိုင်မယ်နော်ပြောစရာတွေကများတယ်ဟုတ်လားနောက်အနတ္တတင်ညာအနတ္တဆိုတာနအတ္တဟုတ်လားရိုးရိုးလေးပြောရရင်အတ္တမဟုတ်ဘူးလို့မြင်တာအဲ့ဒါမြတ်စွာဘုရားဘယ်လိုသင်ပေးတော့ဒီအနတ္တတင်ညာနဲ့ပတ်သက်ပြီးတော့ဒီမျက်စိနာနာလျှာကိုယ်စိတ်ဟာငါမဟုတ်ဘူးဒါဟာအတ္တမဟုတ်ဘူးမြင်တတ်တဲ့သဘာဝကြားတတ်တဲ့သဘာဝပျက်စီးနေတဲ့သဘာဝမကောင်းတဲ့သဘာဝအနတ္တသဘာဝမျှတာဖြစ်တယ်ဒါအတ္တမဟုတ်ဘူးလို့အဲ့ဒီလိုစဉ်းစားဆင်ခြင်တာအနတ္တတင်ညာတဲ့နောက်အတုပတင်ညာအတုပတင်ညာကြတော့သိဖို့လွယ်တယ်နော်ဘုံဘုံတို့ခန္ဓာကိုယ်ကြီးရဲ့မတင့်တယ်မှုမတန်ရှင်းမှုမစင်ကြယ်မှုအနတ်မကောင်းမှုဒီသဘာဝကိုဆင်ခြင်တာဆံမေမွေးခြင်းခြေသည့်လက်သည့်သွားအရေးအသားအကျော်အယိုယိုတွင်ခြင်းသည့်အညှုတ်နှလုံးအသေးအမြင့်အဖြစ်အဆုပ်ဥမဥသိင်စာသစ်စာဟောင်းအုံနောက်တိကျတလိပ်ပြည်သွေး